အခြေခံသမားတွေအတွက်အလွန်အသုံးဝင်တဲ့စကားပြောတစ်ချို့ကိုကြည့်အောင်ပထမဆုံးအိမ်နာတက်တယ်ဒါကအသုံးများရဲ့အတွက်ကြောင့်မလို့အင်္ဂလိပ်လိုဘယ်လိုရေးမလဲကြည့်မယ် use the toilet use the toilet အိမ်နာတက်တယ် use the toilet ဒါမှမဟုတ်ရင် use the bathroom လို့သုံးလို့ရတယ်ဟုတ်ပြီနော်နောက်တစ်ခုမျက်နာတက်တယ် wash my face wash my face မျက်နှာတည်သည် wash my face မျက်နှာတည်သည် wash my face မျက်နှာတည်သည်ချက်ပြုတ်သည် do the cooking ချက်ပြုတ်သည် do the cooking ချက်ပြုတ်သည် do the cooking နောက်တစ်ခုဝတ်စားလဲတယ် get dressed get dressed အဝတ်အစားလဲသည် get dressed အဝတ်အစားလဲသည်သွားတိုက်သည် brush my teeth brush my teeth သွားတိုက်သည် brush my teeth သွားတိုက်တယ် brush my teeth အေးရထားတယ်အေးရထားတယ်ဆိုရင် get up အရထားတယ် get up အရထားတယ်နောက်တစ်ခုအရသိမ့်မယ် make the bed make the bed make the bed အရသိမ့်နေဈေးကိုသွားတယ် go to the market go to the market go to the market ဈေးကိုသွားတယ်ဆက်လမ်းကြည့်တယ် watch movies ကရွေးဆက်လမ်းတွဲဆိုရင် watch series ဆက်လမ်းကြည့်တယ် watch movies m o v i e s movies နောက်တစ်ခုအရာဝင်တယ် go to bed အရာဝင်တယ် go to bed အရာဝင်တယ် go to bedနောက်ကူအလုတ်သွားတယ်အလုတ်သွားတယ် go to walk go to walk အလုတ်သွားတယ် go to walk အလုတ်သွားတယ်အိမ်ပြန်ရောက်တယ် get back home အိမ်ပြန်ရောက်တယ် get back home အိမ်ပြန်ရောက်တယ် get back homeเจเจပြောပါ speak louder เจเจပြောပါ speak louder เจเจပြောပါ speak louder နားထောင်ပါ listen up listen up နားထောင်ပါ listen up နားထောင်ပါဘယ်တစ်ခုလဲ which oneဘယ်တစ်ခုလဲ which one ဘယ်တစ်ခုလဲ which one အပြင်ထွက်စားတယ် eat out အပြင်ထွက်စားတယ် eat out အပြင်ထွက်စားတယ် eat out ညာဘက်ကွေ့ပါ turn rightဘယ်ဘက်ကွေ့ပါဆိုရင် turn left ညာဘက်ကွေ့ပါ turn right r i n g h t right turn right ဟိုမှာကြည့်စမ်း look over there ဟိုမှာကြည့်စမ်း look over there ဟိုမှာကြည့်စမ်းခရူးဆိုင်ပါBe careful. ဂယုစိုက်ပါ Be careful. ဂယုစိုက်ပါ Be careful. ဆက်သွားပါ Keep going. ဆက်သွားပါ Keep going. ဆက်သွားပါ Keep going. ကျေးဇူးအထူးတင်ပါတယ်
special thanks ကျေးဇူးအထူးတင်ပါတယ် special thanks ကျေးဇူးအထူးတင်ပါတယ် special thanks စိတ်ရှည်ပါ be patient be patient စိတ်ရှည်ပါအချိန်မရွေးပါပဲ anytime အချိန်မရွေးပါပဲ anytime အချိန်မရွေးပါပဲ anytime coffee တောက်ပါ have coffee coffee တောက်ပါ have coffee coffee တောက်ပါ have coffee special thanks ကျေးဇူးအထူးတင်ပါတယ် be patient စိတ်ရှည်ပါAnytime, a chain mo yi ba be, have coffee, coffee tau ba.